အဓိကကတော့စီးပွားရေးလည်းမလုပ်ဖြစ်ပါဘူးဟိုတခိုးတော်တော့ဘာလဲဟိုတခိုးတော့မပါဘူးဒီရှေ့ဟိုလာတော့ကင်ချီလေကင်ချီရောင်းနေအခုလည်းရောင်းပါတယ်ရောင်းနေဒါပေမဲ့ကိုကလည်းအဲ့ပကိုကိုကသွားပြီးတော့ဟိုအလုပ်များလဲလို့ရှိရင်ဒီဘက်မှာကိုကအာနယ်ဝါပြန်အောင်သိရမလားဟိုအနုပညာအလုပ်ကလည်းအော်ဟိုဒီဘက်အာကင်ချီကိုသွားပြီးတော့မဲနေခါကျရင်ဒီဘက်မှာလွတ်သွားပြန်အောင်ဆိုတော့အခုကကင်ချီခဏထားတာကလာမာရောဂီတချင်းနေပဲလှုပ်ဖြစ်နေရပေါ့เนาะပရောဂီဟောပေါ့အဓိကကတော့ဒီ2021ကစလို့ပို့ပြီးမှအာကြိုးစားမယ်လို့ပြောခဲ့တဲ့အတိုင်းပေါ့เนาะဂီအာတချင်းနေပဲတောက်လျှောက်လှုပ်ဖြစ်နေပါတယ်ဟုတ်အာဂီဟိုတလောကပဲတင်ထားရပေါ့เนาะဂီတချင်းအစ်စ်လေးထွက်တော်မယ်ပေါ့ဆိုတော့တချင်းလေးကတော့ဒီလကုံပိုင်းလာဂီတို့တင်မေးနိုင်ဖို့အတွက်ကြိုးစားနေရပေါ့ဟုတ်ကဲ့ဟုတ်အာတချင်းကတော့ဂီဆိုနေကြပုံစံမယ်ဘာလို့လဲဆိုတော့ဟိုတချို့ပြည်သက်တရားဂီကိုလည်းsorry ဂီကိုကြတော့ဒီကျမလိုမျိုးအသေးကွဲတချင်းပေါ့နော်အသေးကွဲတချင်းမျိုးနဲ့ပဲတွဲမိရပြည်သက်ရှိရလေဆိုတော့ဒါ2021ရဲ့အစမှာဂီကအသေးကွဲတချင်းလေးနဲ့ပဲအစကြည့်လိုက်တာပေါ့ဟုတ်အဲအဲကြောင့်မလို့ဂီဒီခေါင်းစဉ်လေးကိုဟွက်ထားရပေါ့နော်ခေါင်းစဉ်လေးကလည်းနန်းစားတစ်ခုပဲနန်းစားတစ်ခုပဲဆိုတော့ဒါထွက်လာရင်တော့ကြည့်ပေးကြပါအဲ့လိုအခုလောဆရာတချင်းလေးအစ်စ်ကလေးထွက်မယ်လို့ပဲတင်ထားပါဘောเนาะခေါင်းစဉ်လေးကိုတော့မပြောထားသေးဘူးပေါ့ဟုတ်ထွက်ပြမယ်ဆိုလို့ရှိရင်တော့ GK ဟောပေါ့ဒီအဓိကတော့ GK ဇိုနေကြပုံစံနဲ့ကတော့အများကြီးကွဲထွက်လို့မရဘူးပေါ့เนาะဆိုတော့ဇိုနေကြပုံစံလေးတွေရောနောက် GK ထပ်လှုပ်ချင်တဲ့ပုံစံအစ်စ်ကလေးတွေရောပေါ့เนาะဆိုတော့အဲ့ဒါလေးတွေလှုပ်သွားဖို့ရှိတယ်လောလောဆယ်မှာတော့အဓိကကတော့ဟိုတကိုးတော့ခွေထပ်ထွက်မယ်ဆိုလို့ရှိရင်အချိန်ကပူယူရတယ်အချိန်ပူယူရတဲ့ချင်းအစ်စ်ထွက်ဖို့ဟာကျတော့ပြိတ္တနဲ့လည်းအရင်အလန်းကွာသွားမှလည်းစိုးတယ်အဲ့အတွက်ကြောင့်မလို့ကြီးကဂျာထဲမှာစင်ကဆောင်းလေးတွေပဲစတိုက်ထွက်သွားမယ်ကိုယ့်ရဲ့မှတ်တိုင်ကြံခဲ့ဖို့ကကျတော့အခွေကတော့ထွက်တာကတော့ထွက်နေရမှာပေါ့နော်ဒါပေမဲ့လောလောဆယ်မှာတော့စင်ကဆောင်းလေးတွေတော့2021ထဲမှာစတိုက်ထွက်ဖို့အတွက်ကိုစူးစမ်းနေပါတယ်ဟုတ်ဟုတ်ဒီကေကကျတော့ကိအခုတချင်းလေးကကျတော့ဟိုးဒီမြို့ပြင်ပေါ့နော်မျိုးပြန်မှာတော့ရိုက်တာဆိုတော့အများကြီးတော့ခက်ခဲတော့မရှိပါဘူးဒါပေမဲ့ဟိုခက်ခဲရှိရဲဆိုပေမဲ့လည်းအနေချင်းတော့ပါပဲအဓိကကတော့ဟိုလူများတဲ့နေရာပေါ့နော်လူများနဲ့လူနေထူတက်တဲ့လူများတဲ့နေရာမရိုက်တာတော့အကောင်းဆုံးပေါ့နော်ဘာပဲပြောတာကိုဗစ်ကလည်းဘာမှသိသေးရမဟုတ်ဘူးဆိုတော့အဓိကတော့ဟိုအားလုံးဆင်ခြင်ပြီးတော့ပဲရိုက်ကြရတာပေါ့နော်မရိုက်လို့ကလည်းမရအောင်လေနော်ဟုတ်ကဲ့ဟုတ်ပြန်ကနေပြီးလို့လည်းပြောရဲဟုတ်ကဲ့ဟုတ်အဓိကကတော့ဒီလိုပါဟိုကေကေကဟိုရင်နှုံးကကေကေဒီအဆူရောမလုတ်ခင်ပေါ့နော်အဆူရောမလုတ်ခင်ဆိုတာတက်ဟောပေါ့အဆူရောလုံးနေပြီဒါပေမဲ့တခြင်းအလောက်ပွဲတွေမဆိုးပါသေးဘူးပေါ့နော်တခြင်းတွေလည်းမထွက်သေးတဲ့အချိန်မှာကေကေကပူတယ်ပေါ့ဒန်ဆာလုတ်ဖူးတယ်တစ်နှစ်ပေါ့နော်တစ်နှစ်ကပူတယ်ကပူတယ်ဆိုတော့ဂျားထဲမှာလည်းဟိုကေကေကတာတီးရဲ့ဒူရီယာကေကေကိုကပါလားအကနဲ့တွဲလုတ်ပါလားပေါ့နော်ဆိုတော့ကေကေဒီဒူရီယာခွေကြမှာသူခွေကြမှာကေသူတချင်းလေးကိုကေမျူစစ်ဗီဒီယိုလေးနဲ့ပေါ့နော်အကလေးနဲ့ထွက်လိုက်တာပေါ့ဆိုအဲ့တုန်းကလည်းအဲ့ဒါပြီးတော့လေပွဲရီတောက်လျှောက်သွားလို့ရှိရင်ဒီတိုင်းပဲတယောက်တည်းပဲ perform လုပ်တာအများကြီးလေဆိုတော့ဒီခုနောက်ပိုင်းကြလို့ရှိရင်တော့တေချာလေးပြန်ကမယ်ပေါ့နော်တေချာလေးပြန်ကမယ်ဆိုတော့အဓိကတော့ကပစ်တာကကြတော့ဟိုပေါ့တက်လုံလဲကောင်းချင်တယ်ပေါ့နော်ဆိုဟိုပါပြီးတော့လေ့ကျင့်ခန်းလည်းလုပ်ဖြစ်တယ်ပေါ့အဓိကကတော့ကိုဆိုတဲ့အချိန်မှာကတဲ့အချိန်မှာပြီးတော့ဂီဂီရာကြတော့ကွာ playback ဆိုတာမဟုတ်ဘူးကွာ live ဆိုတဲ့အတွက်ကြောင့်မဟုတ်လို့အဓိကကတော့တက်လုံကောင်းဖို့ရည်ကြည့်ရပေါ့ဆိုတော့ဒီပွဲတွေပြန်ဆိုလို့ရမယ့်အချိန်ကြလို့ရှိရင်ကိုဘက်က ready ဖြစ်နေအောင်ပေါ့နော်ဟုတ်ကဲ့ဟုတ်အဓိကကတော့ဝရတဲ့အခါကျလို့ရှိရင်ကတာမောတာပေါ့နော်မောတယ်ပြီးမကနိုင်ဘူးပေါ့အခုတော့မှနည်းနည်းပြည့်နေတယ်လေဆိုတော့နည်းနည်းလေးရှော့ရမယ်ဒါပေမဲ့အရန်လည်းမလျှော့ဘူးကြီးကအရန်လျှော့ဘူးဆိုတော့အရန်ပိန်သွားရင်လည်းကြီးမကောင်းဘူးလေနော်တွက်လေးနဲ့သူသူခန္ဓာကိုယ်နဲ့သူ့ရဲ့အရန်နဲ့သူ့ရဲ့ဝိတ်နဲ့အာကွက်တီဖြစ်နေအဆင်ပြေပါတယ်ဆိုတော့အဓိကကတော့ဟိုခုနပြောသူလိုပဲကြီးရှိုးတွေဟာပေါ့ဒီကြီးရိုးရှိုးတွေပြန်ဆိုးလို့ရတဲ့အချိန်ကျလို့ရှိရင်ကိုယ့်ဘက်က ready ဖြစ်နေအောင်လို့တော့ကြိုတင်ပြီးပြင်ဆင်ထားပါဟုတ်အဓိကကတော့စီးပွားရေးလည်းမလုပ်ဖြစ်ပါဘူးဟိုတခိုးတော်တော့ဘာလဲဟိုတခိုးတော်မပါဘူးဒီရှေ့ဟိုလာတော့ကင်ချီလေကင်ချီရောင်းနေအခုလည်းရောင်းပါတယ်ရောင်းနေဒါပေမဲ့ကိုကလည်းအဲ့ပကိုကိုကသွားပြီးတော့ဟိုအလုပ်များလဲလို့ရှိရင်ဒီဘက်မှာကိုကအာနယ်ဝါပြန်အောင်သိရမလားဟိုအနုပညာအလုပ်ကလည်းဟိုဒီဘက်ကင်ချီကိုသွားပြီးတော့မဲနေခါကျရင်ဒီဘက်မှာလွတ်သွားပြန်အောင်ဆိုတော့အခုကကင်ချီခဏထားတာကင်ချီခဏနေအောင်ခုတချင်းနေလုံနေ